မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2020ခုနှစ်ကထွက်ရှိထားခဲ့တဲ့တဲထရင်ပိုစက်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်စက်ကားကတော့ Mockgrass ဆိုတဲ့အမျိုးသမီးတစ်ယောက်တစ်တာတော့ကိုဖျက်ဖွင့်ပြီးတော့တနတ်တလက်ကိုထုတ်ကပုံနဲ့ဆက်ဟောင်းတစ်လုံးအပေါ်မှာစာရေးနေရကနေစတင်ပါတယ်သူမရဲ့ဘဲဘက်လက်ကပတ်တီတိုင်းစီးထားတာကိုတွေ့နေရပြီးတော့တရေအိတ်တစ်လုံးကိုလွယ်ကဒုတိယကမ္ဘာစစ်အတွင်းနယူးဇီလန်တနေရာကလင်းကွင်းထဲမှာရှောက်လာခဲ့ပါတယ်သူမကဘုံကျဲလျင်တစီရဲ့တကားကိုဖွင့်လိုက်ပြီးတော့အထဲကိုဝင်သွားခဲ့ပါတယ်။သူမီဒွန်းဆိုတဲ့အမျိုးသားကသူမကိုနှုတ်ဆက်ပေမဲ့တေရမ်တက်ကားဆိုတဲ့နောက်ထပ်တစ်ယောက်ကတော့သူမကိုလင်းအပေါ်ဆင်းသွားဖို့ပြောပါတယ်။လင်းမူကပတိန်ဖြစ်သူဂျွန်ဘရိတ်ကဘာရီဖြစ်နေတယ်လဲဆိုတာကိုတီးရှင်နေခဲ့ပါတယ်။သူကသူမကိုလင်းအောက်ကအမြောက်တပ်သားနေရာစပါရီအထဲထည့်လိုက်ဖို့တပ်ကားကိုပြောပါတယ်။ဝါတာခွိုက်ဆိုတဲ့အမျိုးသားကသူမရဲ့တရေအိတ်ကိုကြည့်ပေးထားမယ်လို့ပြောလိုက်ပြီးတော့သူမကလည်းကျိုးလွယ်တာကြောင့်တီရှာထိန်းသိမ်းထားပြီးဖို့ပြောခဲ့ပါတယ်။သူမစပါရီအထဲဆင်းသွားတဲ့အချိန်မှာတော့လင်းကလည်းစတင်ထွက်ခွာလာခဲ့ပါတယ်။ခဏကြာပြီးနောက်ကာရက်ဘ်ကမိုက်ခွက်ပါနှစ်ချက်ကိုတက်လိုက်ပြီးတော့သူမအကြောင်းရရပြပြတွေပြောနေတဲ့အဖွဲသားတွေအတန်ကိုနားထောင်နေခဲ့ပါတယ်။နောက်ဆုံးမှာမိုက်ကနေသူမစကားပြောလိုက်ပြီးတော့နားထောင်နေတယ်ဆိုတာကိုတိစေခဲ့ပါတယ်။အဲဒီနောက်သူတို့ကသူတို့မိတ်ဆက်ကြပါတယ်။သူမဟာလီကျောင်းအရာရှိတယောက်ဖြစ်ပြီးတော့ဒီတောင်းဝန်အတွက်နောက်ဆုံးအချိန်မှာညွန်ကြားပေးအပ်ခံလိုက်ရတာပါလို့ရှင်းပြပါတယ်။ကာရက်ဘ်ကသူမဟာလင်းရင်ဆက်ပြင်သမားတယောက်ဖြစ်တယ်လို့လင်းရင်မူးတယောက်လည်းဖြစ်တယ်လို့ပြောပြလိုက်ပါတယ်။လင်းရင်တက်နေစဉ်မှာမုန်တိုင်းကိုဖျက်ကျော်ရတော့မှဖြစ်တာကြောင့်ကပတိန်ကစကားဆဖြစ်ရန်သူတို့ကိုပြောပါတယ်။လက်စီတန်းတွေအကြားလင်းရင်တောင်ပန်တစ်ခုအောက်မှာတက်တူဟာတစ်မျိုးလိုမျိုးတစုံတရာကိုသူမကတတိထားမိလိုက်ပါတယ်။ကပတိန်ကအောက်အထဲမှာပိတ်မိနေခဲ့တာကြောင့်ပိတ်လောင်ကြောက်လွန်စိတ်ဖြစ်နေတာဖြစ်နိုင်တယ်လို့ထင်နေခဲ့ပါတယ်။သူကသူမကိုပြန်တက်လာဖို့ပြောပေမဲ့အပေါက်ကိုဖွင့်ဖို့ကြိုးစားတဲ့အခါမှာလက်ကင်တစ်ဖက်ကပြုတ်သွားခဲ့ပါတယ်။တက်ကာဒိုနဲ့စတူဘက်ကဲဆိုတဲ့မျိုးသားတို့ကအပေါ်ကနေဖွင့်ပေးဖို့ကြိုးစားကြပေမဲ့ကြက်နေပုံပေါ်နေခဲ့ပါတယ်။သူမကဘာတွေဖြစ်နေတယ်လဲလို့မေးလိုက်တဲ့အခါမှာတော့ကပတိန်ကသူမကအရက်သားအကူတယောက်ဖြစ်တာကြောင့်သူတို့အလုံးလုံးနေစဉ်အတွင်းမှာ AAC ပဲနေဖို့ပြောပါတယ်။ကာရက်ဘ်ကလည်းသူမကလီချောင်းအရာရှိတယောက်ဖြစ်ပြီးပစိဖိတ်သမုဒ္ဒရာအထက်မှာနိုင်ပေါင်းနေရမောင်းခဲ့ဖူးကဒီလီအပေါ်ကအမျိုးသားအများစုထက်တောင်ပိုနေနိုင်တယ်လို့တတိပေးပါတယ်။ကပတိန်ကအမျိုးသားတွေကိုအောက်အထဲဆင်းပြီးတော့သူမကိုခဏလောက်စိတ်အေးထားပြလိုက်ပါအောင်လို့ပြောပါတယ်ခဏကြာပြီးနောက်သူတို့ကရေဒီယိုကိုပိတ်လိုက်တာကြောင့်သူမသူတို့ကိုစကားထပ်ပြောလို့မရတော့ပါဘူးကာရက်ဘ်ကသူမရဲ့ပတ်တီကိုဖြုတ်လိုက်ပြီးတော့အဲ့ဒီအထဲမှာဝက်ထိတ်လာတဲ့ပစ္စတိုကိုစစ်ကြည့်ခဲ့ပါတယ်တကယ်တော့သူမရဲ့ဘဲဘက်လက်ကလည်းလုံးဝကိုနေရကင်းမဲ့နေခဲ့ပါတယ်သူမတိတ်ကလေးထိုင်နေစင်မှာအနီးအနားတိမ်တိုက်တွေနားကဂျပန်လေယာဉ်တစ်စီးပြန်တန်းသွားတာကိုသူမကလည်းမြင်လိုက်ရပါတယ်သူမကရေဒီယိုနှစ်ချက်ကိုပြန်တက်ပြီးတော့ကပတိန်ကိုသတိပေးဖို့ကြိုးစားပေမဲ့သူမရဲ့အနောက်ကပေါက်ပွင့်သွားခဲ့ကထူးဆန်းတဲ့တက်သွားတဲ့ကောင်ကသူမကိုတိုက်ခိုက်ခဲ့ပါတယ်သူမကလည်းတက်သွားကိုတွန်းထုတ်ပြီးတော့အပေါက်ကိုပြန်ပိတ်ပေမဲ့လောရှာလို့မရဖြစ်နေခဲ့တာကြောင့်အပေါက်ထဲကိုလက်ချောင်းထိုးထည့်ထားခဲ့ရပါတယ်သူမကတနက်ကိုထုတ်ယူလိုက်ပြီးလွတ်ချလိုက်ကကြည်ဝေထွက်ကျသွားခဲ့ပါတယ်တနက်အထက်ကိုကြည်တောက်ထည့်ပြီးနောက်အပေါက်အပြင်ဖက်မှာရှိတဲ့တက်သွားကိုပြတ်ထည့်လိုက်ပါတယ်ကာရက်ဘ်ကအပေါက်ကိုလော့ရှာဖို့မင်းသုံးကိုရှာသွေးလိုက်ပေမဲ့သူမလက်ချောင်းကျိုးသွားခဲ့ပါတယ်တက်သွားကလင်းအောက်အထက်ရွှေ့သွားတာကိုမြင်လိုက်ရပါတယ်ကာရက်ဘ်ကလည်းမနေကျိုးစားပြီးတော့လက်ချောင်းကိုပြန်ဖြောက်ကဘေးလက်တစ်ချောင်းနဲ့တွဲရှိထားလိုက်ပါတယ်ရုတ်တရက်ရေဒီယိုကနေအတန်ကြားလိုက်တာကြောင့်နှကြက်ကိုပြန်တက်လိုက်ပါတယ်ကပတိန်ကသူမတနက်ပစ်လိုက်တာလားလို့မေးပေမဲ့သူမကတော့ငြင်းလိုက်ပါတယ်ကာရက်ဘ်ကသူအတန်တွေကြားရတာပဲလို့ပြောပြီးတော့လင်းအပေါ်မှာတရေအိတ်ကအရေးကြီးဆုံးပဲလို့အတိပေးပါတယ်တပ်ကသူတို့ရဲ့အမှုထမ်းတွေအထက်မှာမော့ကာရက်ဆိုတာမရှိကြောင်းအာလန်ရေဒီယိုထိန်းသိမ်းရေးဌာနကနေကြားသိရပါတယ်လို့ကပတိန်ကိုအကြောင်းကြားပါတယ်။သူမကဟန်ဆောင်ရုပ်ဖြတ်ရင်းနဲ့လင်းအပေါ်ရောက်နေတယ်ဆိုတာကိုသူတို့ကလည်းသဘောပေါက်သွားကြပါပြီ။သူတို့ကသူမရဲ့တခါပေါက်ကိုဖွင့်ဖို့ကြိုးစားကြပေမဲ့သူမကခွေးတွားစိတ်တွေကိုညံ့နေအောင်လှုပ်ထားလိုက်ပြီးတော့ဂျပန်တိုက်လျင်ကနီးကပ်နေပြီဖြစ်တဲ့အန်ဒီရဲ့ပဲလို့ကပတိန်ကိုလမ်းပြောပါတယ်။ဘက်ကကအပြင်ဖက်ကကြွက်ကြီးအကြောင်းအားကပတိန်ကိုတင်ပို့ပြန်ပါတယ်။ကပတိန်ကသူ့ကိုလစ်လူရှုထားလိုက်ပြီးတော့အဲ့အထဲမှာဘာတွေပါတယ်လဲလို့ကာရက်ကိုမေးပါတယ်။သူမကလိုအပ်ပစ္စည်းပါလို့ပြောလိုက်ပြီးသူတို့ဖွင့်ကြည့်လိုက်မယ်ဆိုတော့သူတို့အားလုံးအနေနဲ့စစ်ခုံရုံးကိုရင်ဆိုင်ကြရမှာဖြစ်ပါတယ်။ကပတိန်ကလည်းမဖွင့်ပါဘူးလို့အာမခံထားပါတယ်။ကာရက်ဘ်ကကြွက်ကိုဘယ်မှမြင်တာလဲလို့ဘက်ကက်ကိုမေးပါတယ်။ဒီအချိန်မှာပဲဂျပန်လေယာဉ်ကအောက်ထဲကနေသူတို့စီကိုပြန်တန်းလာတာသူမမြင်လိုက်ရပါတယ်။သူမကရန်သူရဲ့လေရင်ကိုပြစ်ချခွင့်ပြုဖို့ကပတိန်ကိုခွင့်တောင်းပါတယ်။သူကသူမကိုမယုံမဲနဲ့တနက်ကိုဘယ်လိုတုံးရမလဲဆိုတာကိုတိနေတာလားလို့တန်တရာဖြစ်လာခဲ့ပါတယ်။ကာရက်ဘ်ကလည်းကြည်ဝေကိုချက်ချင်းဖြစ်လိုက်ပြီးတော့တစ်ဖက်ကဂျပန်လေရင်ကလည်းသူတို့ကိုစတင်ပစ်ခတ်ပါတယ်။သူမကအမြောက်တနက်ကိုအစင်တစ်ပြင်းလိုက်ပြီးတော့တောင်ပန်တွေကနေရန်သူလေရင်ကိုပစ်ခတ်ကဂျပန်လေရင်အောက်ကိုစိုက်ကျသွားတော့ပြီးတော့နောက်မှာမီခိုတန်းကြီးတာကြံခဲ့ပါတယ်။အဲဒီနောက်အဖွဲ့သားတွေကသူမရဲ့အတန်ကိုကြားကြရပြီးဒီတစ်ခါမှာတော့အင်္ဂလိပ်လူမျိုးတယောက်အတန်မဟုတ်ဘဲနဲ့အမေရိကန်ပိုစံနေခဲ့ပါပြီ။ကပတိန်ကသူမဟာရန်သူတရှို့တယောက်ဖြစ်နေနိုင်တာကြောင့်ဆက်လက်စစ်ဆေးမေးမြန်းနေခဲ့ပါတယ်။သူမဟာရန်သူမဟုတ်ပါဘူးလို့အခိုင်အမာပြောပြီးတော့အပြိုဘွားကမိသားစုနာမည်ဟာကာရက်ဘာလို့ပြောပြပါတယ်။သူမရဲ့အိမ်ထောင်ကြပြီးနာမည်ကတော့ဂျွန်ဆွန်ဖြစ်ပါတယ်။
ကာရက်ဘ်ကသူမရဲ့မစ်ရှင်ဟာလိုအပ်ပါလို့ကပတိန်ကိုထပ်ပြီးတော့တတိပေးပါတယ်ဒီအချိန်မှာပဲအင်ဂျင်3ချုံယွန်းရှက်ရှိနေတယ်လို့သတင်းရလာခဲ့ပါတယ်ကာရက်ဘ်ကလည်းပတင်းပေါက်ကိုကြည့်လိုက်တဲ့အခါမှာတော့တောင်ပန်အထက်ကနေထွက်လာနေတဲ့တက်သွားကိုထပ်တွေ့ရပါတယ်သူမကတက်သွားကိုအမြောက်တနက်နဲ့ချိန်ဖို့ကြိုးစားပေမဲ့တနက်ကကြက်နေခဲ့ပါတယ်တက်သွားဟာသူမကိုမြင်သွားခဲ့ပြီးတော့အမြောက်ကနေတက်လာကပတင်းပေါက်ကနေတက်တက်ကြီးစိုက်ကြည့်လာပါတယ်သူ့ရဲ့အမီအထဲကိုတိုးဝင်လာတာကိုမြင်တဲ့အခါမှာတော့သူမကတနက်ကိုရှာရပါတယ်ကာရက်ဘ်ကအမီကိုကန်ထုတ်လိုက်ပြီးကပတိန်ကိုဆက်သွယ်ကသူမဘာတွေမြင်နေရတယ်လဲဆိုတာကိုပြောပြပါတယ်ဒါပေမဲ့ကပတိန်ကသူမကြံဖန်ပြောနေတယ်လို့ထင်နေခဲ့ပါတယ်ကာရက်ဘ်တက်သွားကိုမပြစ်နိုင်ခင်မှာသူကအတောင်ပန်ဖက်ကိုပြန်သွားပြီးတော့အပိုင်းအစတွေကိုဆွဲထုတ်ကလေထုအထက်ပစ်ချနေပါတယ်ရုတ်တရက်လေရင်ကကရိယာတွေနဲ့ဟိုက်ဒရိုလစ်တွေစတင်ဟန်ချက်ပြက်လာခဲ့ပါတယ်အဖွဲ့ကတက်သွားအကြောင်းကိုစပြီးငင်းကုန်လာကြပါတယ်တချို့ကလည်းတက်သွားကိုမြင်တယ်လို့ပြောပေမဲ့တချို့ကတော့မမြင်ကြဘူးလို့ဆိုကြပါတယ်သူတို့ဟာကာရက်ဘ်ရဲ့တရေအိတ်ကစိတ်ထင်းချုပ်ရေးကရိယာတစ်ခုဖြစ်မယ်လို့တွေးကြပြီးတော့ကာရက်ဘ်ကတားထားပေမဲ့ဖွင့်ကြည့်ရှင်နေကြပါတယ်ကပတိန်ကကွက်ကိုဖွင့်ဖို့ပြောပေမဲ့သူကတော့ငင်းခဲ့ပါတယ်အဲ့ဒီနောက်မှာတော့ကပတိန်ကလည်း Bradley Friend ဆိုတဲ့အဖွဲ့သားတစ်ယောက်ကိုကွက်စီကအိတ်ကိုယူဖို့ပြောပါတယ်ဒါပေမဲ့ကွက်ကတနက်ကိုထုတ်လိုက်ပြီးတော့သူတို့နှစ်ယောက်အိတ်တွေအတွက်ကြောင့်ရန်တက်ကြပါတယ်။ Frame ကအိတ်ကိုဆွဲယူလိုက်ပြီးခဏကြာပြီးနောက်ကလေးငိုတန်လေးကိုကျွန်တော်ကြားလိုက်ရပါတယ်။ Quip ကသူ့ရဲ့ကလေးကိုပြန်ပေးဖို့ Frame ကိုပြောပါတယ်။အခုတော့ Quip ဟာဒီကလေးရဲ့အဖေးစွာကိုသူတို့တီးသွားခဲ့ကြပါပြီ။ကပတိန်ကခရီးရှေ့ဆက်မသွားနိုင်တော့တာကြောင့်ဌာနကိုပြန်ကြားရမယ်လို့ကြေညာပါတယ်။ Gareb ကသူမအသက်ငယ်လေးနဲ့အိမ်ထောင်ပြုတ်ခဲ့ပြီးခင်မုန်းကရက်တင်မှုပြီးတော့သူမကိုရိုက်နေတာကြောင့်သူ့ရဲ့ရန်ကနေကင်းအောင်လေတက်မှာပါဝင်ခဲ့တာပါလို့ကပတိန်ကိုရှင်းပြပါတယ်။သူမ Quip နဲ့တွေ့တဲ့အချိန်မှာကိုဝင်ရှိလာလိမ့်မယ်လို့မထင်ခဲ့ပေမဲ့တအားနောက်ကျသွားခဲ့ပါတယ်။သူမကအိမ်ထောင်ထဲဆိုတာကို Quip တိတဲ့အခါမှာတော့သူမကိုထားသွားခဲ့ပေမဲ့သူမကိုဝင်ရှိနေတယ်ဆိုတာကိုမတိသွားခဲ့ပါဘူး။သူမခင်မုန်းကဒါတွေကိုတိသွားပြီးတော့ဌာနကိုရောက်လာခဲ့ကသူမကိုတတ်ဖို့အဆင်သင့်ဖြစ်နေခဲ့ပါတယ်။ဒါကြောင့်ကလေးကိုခေါ်ပြီးတော့သူမထွက်ပြေးလာခဲ့တာပဲဖြစ်ပါတယ်။ရုတ်တရက်ရန်သူလေရင်၃စီးကသူတို့ကိုရှိကပ်လာခဲ့ပါတယ်။ Quip ကသူမရှိနေရရဲ့အပေါ်မှာတစုံတရာရှိနေတယ်လို့အော်ပြောပါတယ်။အတန်အနေအထားအရတော့တက်တော်သူတို့ကိုတိုက်ခိုက်နေပုံပေါ်ပါတယ်။ Finn ကရေဒီယိုကလာပြီးတော့ Quip တေးပြီလို့ပြောကအဲ့ဒီနောက်ကလေးပါတေးသွားတယ်လို့ပြောလာခဲ့ပါတယ်။ Gareb ကသူမရဲ့ကလေးကိုဆုံးရှုံးလိုက်ရပြီဆိုတဲ့အသွေးနဲ့အော်ဟစ်ခဲ့ပါတယ်။အဲ့ဒီနောက်အရှိပိုင်းမှာတက်တော်ကိုတွေးရှိခဲ့တဲ့နေရာကိုသူမကြည့်လိုက်ပြီးတော့အခုတက်တော်ကကလေးပါနေတဲ့တရေအိတ်ကိုတဲလျအတောင်ပန်ထဲကထွက်လာတာကိုမြင်လိုက်ရပါတယ်တက်တော်ကသူမကိုတေချာစိုက်ကြည့်နေခဲ့ပါတယ်ဒီအချိန်မှာပဲကပတိန်ကရန်သူရဲ့လေရင်တွေတိုက်ခိုက်ကြတော့မယ်လို့အတိပေးပါတယ်သူတို့စတင်ပစ်ခတ်တဲ့အချိန်မှာကာရက်အဲ့ဒီအထက်ကနေပြူထွက်လာပြီးတော့တက်တော်ကိုစတင်ပစ်ခတ်ပါတယ်အဲ့ဒီနောက်တောင်ပန်အနောက်ကိုပြန်ပြောက်သွားပြန်ပြီးတရေအိတ်ကိုတော့ဒီအတိုင်းချိတ်ထားခဲ့ကအိတ်ကတော့ပြုတ်ကျလူစဲစဲဖြစ်နေခဲ့ပါတယ်ရန်သူလေရင်တွေပြန်တက်လာတဲ့အခါမှာတော့ကာရက်ကလည်းအပြင်ကိုလုံးဝထွက်လာလိုက်ပြီးတော့အိတ်စီကိုဖြည်းဖြည်းချင်းရွှေ့သွားခဲ့ပါတယ်အနားကိုရောက်တဲ့အခါမှာတော့လေရင်ကနေထွက်နေတဲ့ပိုက်တစ်ချောင်းကိုတူမဆွဲထုတ်လိုက်ပြီးဒီအချိန်မှာတဖန်ပြန်လေတိုက်ခိုက်ခံကြရကအမြောက်တပ်သားနေရာကလေရင်ကနေအပီးတိုင်ပြုတ်သွားအောင်ပစ်ခံလိုက်ရပါတယ်ကာရက်ဘ်ကခြေထောက်ရီကိုအားပြုတ်ထားပြီးတော့ပိုက်နဲ့ယူဖို့ကြိုးစားကရုတ်တရက်အိတ်ပြုတ်ကျလာတဲ့အချိန်မှာတော့သူမကဖမ်းနိုင်လိုက်ပါတယ်အဲ့ဒီနောက်အပေါက်ထဲအိတ်ကိုလွဲတင်ပြီးတော့တောင်ပန်အပေါ်ကိုတက်လာလိုက်ပါတယ်သူမအိတ်ကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့ကလေးအဆင်ပြေနေတာကိုတွေ့လိုက်ရပါတယ်အဲ့ဒီနောက်မှာတော့လင်းအပြင်ဘက်ကိုပြန်ထွက်လာပြီးစပရီရှိခဲ့တဲ့နေရာအပေါက်စီကိုလာခဲ့ပါတယ်အိတ်ကိုလင်းအထဲထည့်လိုက်ပြီးနောက်သူမရှော့သွားခဲ့ပြီးတော့လက်တစ်ဖက်ထဲနေတာတွေ့ထားနိုင်လိုက်ကအောက်ကိုပြုတ်ကျလာခဲ့ပါတယ်တိုက်တိုက်ဆိုင်အဲ့ဒီအချိန်မှာပဲဂျပန်လေရင်တစီကဒူမရဲ့အောက်တဲ့မှာရောက်လာပြီးတော့ပောက်ကွဲတွားခဲ့ကဒူမအဲ့ဒီလေရင်အပေါ်ကိုပြုတ်ကျခဲ့ပြီးပောက်ကွဲမှုပြင်းအားကဒူမကိုအပေါ်ပြန်သွန်းတင်ကအပေါက်ထဲကိုပြန်ဝင်စေခဲ့ပါတယ်ဒူမအပေါ်ကိုမောကြည့်လိုက်တဲ့အခါမှာတော့ဖြစ်ပျက်သမျှကိုမယုံနိုင်ဖွယ်နဲ့ရက်ကြည့်နေတဲ့ဒွန်ကိုတွေ့လိုက်ရပါတယ်ဒါပေမဲ့ရုတ်တရက်ဆိုလိုပဲလေရင်ကနေရန်သူပစ်ချက်တစ်ချက်ထွက်လာပြီးတော့သူတို့ပွဲရှင်ပြီးတည်သွားခဲ့ရပါတယ်ကာရက်ဘ်ကအိတ်ကိုကောက်ယူလိုက်ပြီးအနောက်စပရီကဘက်ကက်စီကိုပြေးသွားခဲ့ပါတယ်သူမကရန်သူလီယန်ကိုဆက်ပစ်နေဖို့ပြောပြီးတော့လီယန်အရှိပိုင်းကိုပြန်လျှောက်လာခဲ့ပါတယ်တက်ကတက်တော်နဲ့တိုက်ခိုက်နေတာကိုကျွန်တော်တွေ့နေရပါတယ်တက်တော်ကသူမစီတိုးလာပြီးတော့အိတ်ကိုဆွဲလူတွားပေမဲ့တက်ကာကအိတ်ကိုပြန်ယူပြီးတော့ကာရက်ဘ်ကိုပေးလိုက်ကဘုံတဲ့အပေါက်ကနေကျသွားပြီးအစအနာပျောက်သွားခဲ့ပါတယ်ကာရက်ဘ်ကတက်ကာကိုကြည့်နေစဉ်တက်တော်အထဲကိုပြန်ဝင်ဖို့ကြိုးစားနေတာကိုတွေ့လိုက်ရပါတယ်သူကအမီးနဲ့တွေ့ထားတာကြောင့်သူမကခြုံထက်တဲ့တစုံတရာကိုရှာပြီးတော့အမီးကိုဖျက်ပစ်ခဲ့ပါတယ်ဒါပေမဲ့သူပြုတ်ကျသွားတဲ့အခါမှာတော့သူ့ရဲ့အတောင်ပံတွေပွင့်လာပြီးလေရင်အောက်မှာပြန်တန်းနေပါတယ်သူမကသူ့အပေါ်ကိုတတ်ထူတွေပစ်ချပေမဲ့သူကတော့ပြန်ပြေးသွားပါတယ်ကာရက်ဘ်ကလေရင်မူခန်းကိုရှောက်လာပြီးတော့ကပတိန်နဲ့တွဲဖက်လေရင်မူဝီလီယမ်တို့ကိုလောင်စာရည်နဲ့ကုန်ပစ္စည်းတွေတွန်းချပေးဖို့ပြောပါတယ်ဒါပေမဲ့ဝီလီယမ်ကတော့ကုန်ပစ္စည်းတွေကိုမစွတ်လွတ်ချင်ပါဘူးဒီအချိန်မှာလန်တူလေရင်စီကသူတို့စီကိုတက်တက်လာနေခဲ့ပြီးကာရက်ဘ်ကကျမ်းပေါ်ဝတ်နေခဲ့ပါတယ်သူမပြန်ထလာတဲ့အခါမှာတော့ဝ
ဝီလီယမ်ကပခုံးကိုတနတ်ထိထားပြီးတော့ကပတိန်ကတော့တေးလူမျောပါဒဏ်ရာရထားပါတယ်ခဏကြာပြီးနောက်ကပတိန်တည်သွားခဲ့ပြီးတော့ဝီလီယမ်ကအလောင်းစာတွေကိုစတင်ထုတ်လုပ်ပါတယ်ကာရက်ဟာလေယာဉ်ဆင်းသက်ရမယ်လို့သူ့ကိုပြောပါတယ်ကာရက်အနောက်အထက်ကိုပြန်လာတဲ့အခါမှာတော့ဖင်ကပြစ်ခတ်နေတာတွေ့ရပြီးလေယာဉ်တစ်စီးကိုထိသွားခဲ့ပါတယ်ဖင်ကကာရက်ကိုတွေ့သွားတဲ့အခါမှာအရန်ကိုအံ့ဩနေပါတယ်သူမကဓမ္မတို့တွေမြေပြင်ကိုဆင်းသက်ရတော့မယ်လို့ပြောပါတယ်ကပတိန်ဟာတည်သွားပြီလို့သူ့ကိုပြောပြပါတယ်ခဏကြာပြီးနောက်သူမကြားအပေါ်ပြန်ဝတ်နေခဲ့ပြီးတော့ဖင်ကတော့ပြစ်တက်ခံလိုက်ရပါတယ်ဒီချိန်ကာရက်မော်ကြည့်လိုက်တဲ့အချိန်မှာတော့ကွစ်ကိုတွေ့လိုက်ရပါတယ်သူအသက်ရှင်နေသေးဆဲစွာကိုသူမမယုံကြည်နိုင်ဖြစ်နေခဲ့ရပါတယ်ရုတ်တရက်အတန်တစ်ခုကြားလိုက်ရပြီးတော့အနောက်အနားမှာဘက်ကဲကိုတက်သွားတိုက်ခိုက်နေတာတွေ့ကြရပါတယ်ကွစ်ကကလေးကိုခေါ်ပြီးတော့ကာရက်ကဘက်ကဲကိုတွားပြီးတော့ကူညီပါတယ်သူမဟာတက်သွားကိုများခေါ်လိုက်ပြီးတော့ဘက်ကဲကတက်သွားကိုပြစ်ခတ်ပါတယ်တက်သွားသူမအနားကိုရှီကတ်တဲ့အခါမှာတော့ရင်ဘတ်တက်ကိုပြစ်ထည့်လိုက်ပြီးဘေးတစ်ခါကနေမြေပြင်အပေါ်ပြုတ်ကျသွားခဲ့ပါတယ်ဒီအချိန်မှာပဲနောက်ဆုံးကျန်တဲ့ရန်သူလီယင်ကသူတို့စီကိုဦးတီလာပါတယ်ကာရက်ဖာအနောက်ဘက်ကမြောက်တနက်ကိုယူပြီးတော့လီယင်ကိုပြစ်ခတ်ကထိတွားခဲ့ပြီးတော့သူရဲ့အနောက်လေးတင်မှာပဲပောက်ကွဲတွားခဲ့ပါတယ်ကာရက်ကသူရဲ့လေရင်စထိုးကျနေပြီဖြစ်ပေမဲ့မြေပြင်နဲ့အရန်နီးနေပြီဆိုတော့ကိုတိလိုက်ရပါတယ်။သူမကဝီလီယမ်ကိုကူညီဖို့အရှိကိုပြေးသွားပါတယ်။သူတို့နှစ်ယောက်ကအတူပူးပေါင်းပြီးလေရင်ထိတ်ရွှံအပေါ်ဖက်ဖြစ်နေစေဖို့လေရင်ကို180ဒီဂရီတိမ်ဆောင်လိုက်ပါတယ်။နောက်ဆုံးအင်ဂျင်နှလုံးကိုပိတ်လိုက်ကြပြီးတော့မြေပြင်ပေါ်ဆင်းသက်ဖို့လေရင်ကိုတစ်ဖန်လဲကျပြန်ပါတယ်။သူတို့ရလှုပ်ဆောင်ဖို့အရန်မြန်သွားပေမဲ့နောက်ထပ်ဘက်တူးမှအတက်ဆုံးရှုံးခြင်းမရှိဘဲမြေပြင်ကိုဆင်းသက်နိုင်လိုက်ကြပါတယ်။ကာရက်ကကွစ်အတက်မဲ့လဲကျနေပြီးကလေးရဲ့အိတ်ကလည်းပြိနေတဲ့ပုံရိပ်ကိုမြင်အောင်လိုက်ပေမဲ့အနောက်ကိုလဲကြည့်လိုက်တဲ့အခါမှာတော့သူတို့သားအဖနှစ်ယောက်လုံးကဘေးကင်းနေတာတွေ့လိုက်ရပါတယ်။ဘက်ကဲကနောက်ထဲကနေပြေးထွက်လာပြီးတော့တခြားသူတွေကိုအတက်ရှင်လျက်မြင်လိုက်ရတာကြောင့်အရန်ပျော်သွားခဲ့ပါတယ်။ကာရက်ကအောက်ဆီဂျင်တိုင်ကီအနားမှာမီးတောက်နေတာကိုတွေ့လိုက်ရပြီးလေမပေါက်ခွဲခင်သူတို့ကအပြင်ထွက်ကြရမယ်လို့အားလုံးကိုပြောပါတယ်။သူတို့အားလုံးကလည်းလေနဲ့စိတ်မီတာခန့်အဝေးကိုရောက်တဲ့အခါမှာတော့လေကလည်းပေါက်ခွဲသွားခဲ့ပါတယ်။ဘက်ကဲကရန်သူလီယန်တွေရှိနေမလားလို့ပတ်လေးကိုကြည့်နေပေမဲ့ကွစ်ကသူတို့အားလုံးအဆုံးသတ်သွားပါပြီလို့ပြောပါတယ်။ကာရက်ဖာကွစ်စီကိုရှောက်သွားခဲ့ပြီးတော့တရေအိတ်ကိုကြားလန့်တကြားနဲ့ကြည့်နေခဲ့ပါတယ်။ကွစ်လည်းပဲအိတ်ကိုဖွင့်ကြည့်လိုက်ပြီးတော့ကလေးငယ်ကဘာမှမဖြစ်ခဲ့တယ်လို့မျိုးငင်းအေးစွာနဲ့ရှိနာကိုတွေ့လိုက်ရပါတယ်။ဘက်ကဲကသူမဒုက္ခရောက်နေတာကြောင့်အခုဘာလုပ်မလဲလို့ကာရက်ကိုမေးပါတယ်။ဒါပေမဲ့ဝီလီယမ်ကသူမကိုအလုပ်နေရာပြောင်းပေးခဲ့တာဖြစ်ပြီးသူတွေကသူမရဲ့ဆွဲစတန်းတွေကိုပျောက်ခဲ့ပြီးဖြစ်တာကြောင့်အဆင်ပြေမှာပါလို့ပြောပါတယ်။တနည်းပြောရမယ်ဆိုတော့သူမဒုက္ခမရောက်စေဖို့ဝီလီယမ်ကသူမကိုကာဗာလုပ်ပြီးသွားမှာပဲဖြစ်ပါတယ်။ကွက်ကဒူးတစ်ဖက်ထောက်လိုက်ပြီးတော့သူမကိုလက်ထောက်ခွင့်တောင်းတော့မယ့်အချိန်မှာရုတ်တရက်တက်တော်ပေါ်လာပြီးတော့ကွက်ကိုတွန်းထုတ်ကတရေအိတ်ကိုယူလက်အထွက်ပြေးဖို့ကြိုးစားပါတယ်။ဒါပေမဲ့ကာရက်ကတခြားအစီအစဉ်တွေရှိနေခဲ့ပါတယ်။သူမကတက်တော်ရဲ့အနောက်ကိုလိုက်သွားပြီးတော့တစ်သား6နဲ့ရိုက်ပစ်ကလေးကိုကွက်စီပြန်ပေးလိုက်ပါတယ်။သူမကစိတ်ခိုင်မာနေတဲ့အကြည့်နဲ့တက်တော်စီကိုပြန်လျှောက်သွားခဲ့ပြီးအတိအကျရိုက်တဲ့ကနောက်ဆုံးမှာတော့သူ့ရဲ့လက်တဲနဲ့သူ့ကိုပြန်လဲအဆုံးသတ်ပေးလိုက်ပါတယ်။ကွက်စီသူမလဲလာတဲ့အခါမှာတော့ကလေးကနှုတ်ဆာလို့ငိုနေခဲ့ပါတယ်။သူမကကလေးကိုချီလိုက်ပြီးအနီးအနားကတောင်ကုန်းလေးအပေါ်တက်ကနှုတ်ရည်ကိုတိုက်ကြွေးခဲ့ပါတယ်။ဆလန်ကဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ။